ဒီကကောင်းလာတာဒီကကောင်းလာတာကိုအားလုံးကိုယ့်ဘာကိုမင်းတို့စီတွန်ပြီးွားပြီဒီမှာစီအဟောင်းနေနော်ဒီမှာစီတစ်အဲ့တော့ဒီကတစ်လုံးကိုစီဘလိုထည့်မယ်ဆိုတာပြမယ်ဒီကတစ်ကိုဒီမှာပလက်ထိုးလိုက်မယ်ဖွင့်လိုက်မယ်လဲဝါးပြီနော်ဒီမှာဒီချက်ဆိုတာအမှုတ်ပိုက်ဒီမှာအဆုပ်ပိုက်နော်ဒီကစီထည့်တယ်ဆိုတာလွယ်လေးဒီမှာပိုက်ထည့်လိုက်ဒီမှာအေးလိုက်ဒီမှာအဆုပ်ပိုက်ကိုပိတ်ထားကုံဝိုင်းတွေ့လားဟုတ်ဒီမှာမင်းတို့ထည့်တာစီရှိသေးလားရှိတော့ညံ့ဟာညံ့နော်အဲ့အကုန်ဝင်သွားပြီခဏလေးမောင်းတာချက်ချင်းစီတဲ့ပြီချက်ချင်းကိုရက်မပြင်းနဲ့အနည်းဆုံး9မိနစ်လောက်ဒီအိုးကိုကန်ကြည့်လို့နှွေးပြီးပူလာတဲ့ထိတာမောင်းတာမေးစရာမေးခွန်းရှိတယ်စီတဲ့ပြီးချင်းဘာလို့အိုးနှွေးအောင်မောင်းလဲဆိုရင်ဒီထဲမှာဒီဘားလေးတွေကဒီစီနဲ့အလုပ်လုပ်တာဆိုင်ရှင်ဘာဒီချက်ဘားလေးတွေကစီကျွေးတာပေါ့ဟုတ်စီကျွေးတော့ဒီဘားလေးတွေပူလာအောင်ဘားလေးတွေကတ်နေရင်လုံးအောင်မောင်းလာလိုက်ကြကြလေးမောင်းထားတယ်ဒါစီထဲတာနော်ရှင်းသွားပြီနော်ဟုတ်ပြီโอเค